လူလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှရဟန်းရှင်လူပြည်သူအလုံးနှစ်တက်တဲ့အတူဘေးရန်ခတ်သိမ်းကင်းကျင်းကြ၍ကြားမှချမ်းသာကံကောင်းသောမင်္ဂလာရှိသောအောင်မြင်သောနှစ်ဖြစ်ပါစေ။ကံကြမ္မာဆိုင်ရာနတ်ခတ်အတိတ်နမိတ်အယူတော်မင်္ဂလာပညာရဖြင့်ဇန်နဝါရီလ19ရက်ကနေ25ရက်ကြာမှာဖြစ်ပေါ်ပြောင်းလဲမဲ့ဆန္ဒရသည်ဘွားတွေကံတရားပြောပြမှာဖြစ်ပါတယ်ဂျော22နဲ့ဇူလိုင်22ကြာမှာမူဖွားသူတွေဖြစ်တယ်ဒီရာဒီဘွားတွေရာယခုကာလမှာအရှင်သခင်ပလင်အိုးအိမ်ရတဲ့ကာလလို့ခေါ်တယ်အရှင်သခင်ဆိုတာကအလုတ်ထဲအိမ်ထဲရက်ွက်ထဲမြို့ရွာထဲအဖွဲစည်းထဲမှာရာထူးရသွားတာခေါင်းဆောင်ဖြစ်သွားတာလုတ်ပတ်ခွင့်ရတာတင်နန်းဆာမူရဲ့အောင်းတာအိမ်တော်ကြသွားတာအဲ့တော့အရှင်သခင်လို့ခေါ်တာပလင်ရတယ်ဆိုတာရေရှည်တည်တတ်ခိုင်မာအကျိုးရှိမဲ့အလုတ်ရာဓုအဆက်အသွယ်အခွင့်အရေးရတာတစုံတစ်ခုရွေးချယ်ခံရတာငွေကြေးတွေဝင်လာတာများများဝင်တာကျမ်းမာကြီးကောင်းမယ်အဖေမေမောင်နှမအထက်လူအောက်လူယူသိမယ်နှလုံးသားအိမ်တော်ကြီးချစ်သူအောင်မြင်မယ်အိမ်ပိုင်ရာပိုင်တိုက်ပိုင်ကားပိုင်စီးပွားပိုင်တွေအဖြစ်တူးချက်ပိုင်ဆိုင်ရရှိတာတွေ့ရတယ်လွယ်လွယ်တော့မဟုတ်ပါကိုယ့်တဲ့အင်အားကြီးတဲ့လူတွေကိုယ့်ရဲ့ပိုင်ဆိုင်ထားတဲ့စီးပွားဥစ္စာငွေကြေးများကိုတိမ့်ပိုက်ဖို့လူယူဖို့အနာမှာဆိုင်ကြီးကနားကြီးလာဖွင့်ဖို့စူးစမ်းတာတွေတွေ့ရပါလိမ့်မယ်ကိုယ်တိုင်လည်းအားကြီးတဲ့လူတွေနဲ့ရှင်ပြိုင်ဖြည့်ဆို့ရွေးချယ်တာတွေလုပ်ရပါလိမ့်မယ်အဲ့ဒီခါမှာစိတ်ရှိဖို့လိုပါတယ်အားလုံးခြုံငုံကြည့်လိုက်ရင်ရေရှိကောင်းသားမဲ့အလုတ်စည်းပွားအိုးအိမ်အယောင်းဝယ်ကျမ်းမာရေးလူမှုရေးအိမ်တော်ရေးပြည်စုံသားရာပိုင်ဆိုင်သောကာလလို့ခေါ်ပါတယ်ပုံမူကံကောင်းမှုစူးကြခလုတ်တွေကင်းမှုနံပါတ်၁လောက်ရမှာဖျားစီတီသွားပန်းတို့ရေတို့ဂျိုရှိကွမှာပတ်လူတပြက်စီလဲပါတပြက်စီလူပါနံပါတ်၂မိသားစုအိမ်မှာဖျားကြောင်းဆောင်မှာမျက်နှာချက်လှုပ်ပေးပါအမိုးလှုပ်ပေးပါလောကခဲ့ရင်ထီလူပြီးပါနံပါတ်3အဖေအမေမိကြီးဖာကြီးကွယ်လွန်သွားလဲသူတို့နာမည်နဲ့ဖျားတွေမှာလှူပြီးပါရှိနေလဲသူတို့အတွက်အစာရေစာအဝတ်အစားများတောက်တောက်ပြောင်ပြောင်ပြည့်ပြည့်စုံစုံလှူပြီးပါဖြစ်နိုင်ရင်အမေဟူငကအဖေဟူဖနှတ်လှူပြီးပါဆက်လက်ပြီးကံကောင်းမှုအဝါရောင်လေးမောရောင်အစင်းရောင်နှက်ပြရောင်မိကိုရောင်ဝတ်ပါထီထိုးဖို့တစ်ချောက်ကိုပတ်လက်ထိုးပါဒီကာလမှာအကောင်းဆုံးကတော့တမန်တမုတော်တမန်တမုတော်တမန်တမုတော်နဲ့ပရိစေဘစိတ်ပါမဖြစ်မနေငွေရမှဖြစ်မယ်ဆိုရင်ခဏန်းနေအရှင်နေ450ကောင်ဝယ်ပြီးလှုပ်ပါဝယ်လို့ရတဲ့နေရာကြီးနောက်ဆုံးစားတောက်ဆိုင်တွေမှာဝယ်လို့ရတတ်ပါတယ်အဲ့ဒါမှာဝယ်ရခက်ရင်ပရွက်စိတ်တွေအများကြီးရှိတဲ့နေရာသွားပြီးတကြားလူဇခွဲလူအချူဒီတော့ပြစ်ပြီးပါအဲ့ဒါမှကျွေးရပြုရအရန်ခက်ပါတယ်ဆိုရင်ငားတွေအစုအပြုံလိုက်ရှိတဲ့ရေကန်ရေသွင်းပင်လဲအဲ့တဲ့ကငားစာတွေတော့ကျွေးပါအဲ့ဒါလို့လုံးမဲ့ဆိုရင်ငွေကြီးအများကြီးဝင်လာပါလိမ့်မယ်အားလုံးသောဖြူပိတ်တက်ကြီးဘေးကင်းရခဲ့အနယ်ကွင်းကြားမှချမ်းသာလူရာဆန္ဒပြည့်ကြပါစေ